နိုဝင်ဘာလ24ရက်နေ့2024ခုနှစ်လူမြတ်ကျော်ရဲ့ညာရင်းပိုင်းတင်ဆက်မှုများမှာကျူးဆိုပါရယ်ဒီနေ့တော့တောင်ကိုရီးယားနိုင်ငံမှာ MD China တရုတ်တန်ယုံရှိမှာမြန်မာနိုင်ငံသားရာပေါင်းများစွာဟာမြန်မာလူတော်လိုက်ရေးမှာမြန်မာပြည်သူလူတို့ရဲ့သဘောဆန္ဒတွေကိုတရုတ်လူကြီးများသိရှိစီရန်ဆန္ဒထုတ်ဖို့ကြေညာပါတယ်။ဒါကတော့တန်ငင်းတမန်ငင်းစကားပေါ့ဗျာ။အမှန်ကတော့စစ်တပ်ရဲ့ဖက်စစ်အကြမ်းဖက်ဖက်စစ်တပ်ရဲ့လူသက်အကြမ်းဖက်မှုတွေကိုမကူညီနဲ့ပြည်သူလူကိုတတ်နေတာဖြစ်တယ်။တရုတ်ဟာကြံရပါတရားခံဖြစ်သွားလိမ့်မယ်ဆိုတဲ့စကားပြောကြလိုက်တာဖြစ်ပါတယ်။အဲ့တော့အနာဂတ်ကမ္ဘာသမိုင်းညမသမိုင်းမှာဖက်ရှစ်အာဏာရှင်အုပ်စုပြည်သူလူထုကိုရရဆက်ဆက်တပ်ဖြတ်ရုံမှာဂျိုင်းဆိုင်နေမှုတွေကိုကုညီခဲ့တာမတော့အိန်ဂျင်နိုင်ငံတရုတ်ကွာလို့ကျွန်တော်တို့ကလေးတွေအိယာဝင်ပုံပြင်တွေမှာမပြောပြစင်လို့လူကြီးမင်းတရုတ်နိုင်ငံကလူကြီးမင်းတွေထံကိုဒီလောက်ကြီးပြောဆိုနေကြခြင်းဖြစ်တယ်ဆိုတဲ့ကြောင်းကနဦးတိတိကျကျပြောလိုပါတယ်ဒီကနေ့ဆိုရင်ဘိုင်ကောမိတ်တင်ချိုင်းနာ၄မြောက်နေမှာလဲပြည်သူလူထုဟာတခဲနဲ့လူမသိတုံမသိတိတ်တိတ်စိတ်စိတ်အော်တောင်းမင်းပါဝင်နေမှုတွေရှိတယ်ဆိုတာမယုံဘူးဆိုရင်လူချင်းမျိုးတင်သွင်းနေတဲ့ကုန်ပစ္စည်းဒိုင်တွေနဲ့အယောင်ဆိုင်တွေကိုတစ်ချက်လောက်တိခေါက်ကြည့်ပါပြည်သူလူထုဟာဆော့ပါဝါဆိုရဲအပြုတ်အင်အားရီလူလူရဲ့အင်အားဟာမာတင်မာလိုက်နိုင်တယ်လို့ပြောချင်ပြောလိုက်နိုင်တယ်အပြုတ်မှာပေါင်းဆက်ပြီးတော့လေစမတ်ဆိုရဲ global ကိုကင်လုံနိုင်တဲ့ပါဝါမျိုးရှိတယ်ဆိုတာကိုတော့တစိတ်ကသတိရပေးပါဒီနေရာမှာလေဘီဒန်ဘီဒက် MCC ကော်မတီကဒီနေ့ထိလေးမြောင်းနေ့ထိနေ့စဉ်မပြတ်တိတိစိတ်တော်၎င်းလူသိရှင်ကြားတော်၎င်းဖြန့်ချီမြှောက်ဝေခြင်းဖြစ်တော်၎င်းပါဝင်နေသူတဦးတယောက်တိုင်းကိုလေးစားသိမှတ်ပြုကြောင်းကော်မတီကမနှက်ပြန်ထုတ်ပြန်မယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့အိမ်နီးချင်းနိုင်ငံရဲ့တရုတ်နိုင်ငံရဲ့အကြောင်းတွေကိုနှိမ့်စင်မပြတ်အတိပေးစကားပြောနေခြင်းဟာကျွန်တော်တို့အနာဂတ်နိုင်ငံတော်အတွက်တည်ဆောက်ခီးလမ်းပါဗျာဝင်ရောက်တောက်ချက်ဟန်တားပြီးတော့လူရောက်မှာဘက်ကမရက်တီစေခြင်းနဲ့စိတ်စေတနာကောင်းဖြစ်ပြောပြနေခြင်းသာဖြစ်ပါတယ်။နောင်တစ်ချိန်မှာကျွန်တော်တို့သာသမီမြင့်မြင့်တွေရဲ့အိယာဝင်ပုံပြင်တွေမှာ2021 2022 2023 2024ခုနှစ်တွေမှာကွာ2025ခုနှစ်တွေမှာတစ်စက်တစ်စက်ကိုဆစ်စင်ရင်းနဲ့တိုင်းသားအင်အားစုတွေကအင်အားစုတွေကဘုံနယ်ချင်းနဲ့ဖက်စစ်တပ်ကိုတော်လှန်ခဲ့ကြတယ်။ဖက်စစ်အာဏာရှင်တပ်ဆိုတာကမင်းအောင်လှိုင်အမှုပြုသောစစ်ကောင်စီပေါ့သူတို့တွေဟာဗုဒ္ဓလင်မှာကောင်းဖြတ်တက်ခဲ့ကြတယ်အပိုင်းမပြေတက်ပြခဲ့ကြတယ်။ရွာလေးကိုမီးရှို့ခဲ့ကြတယ်အဲ့လိုမျိုးကူညီတွေတော့မလို့အိမ်ကြီးချင်းတရုတ်နိုင်ငံကွာလို့အိယာဝင်ပုံပြင်တွေမှာမပြောချင်ပါဘူး။ဒါကပြုံးနေပတ်သက်တဲ့အစာဦးကနပြူအစာဦးကနဦးပြောပြချက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုနောက်ကြတော့တောင်းပန်ပါတယ်နားလည်ပေးပါကျွန်တော်အခြားသောမြေပြင်လုပ်ငန်းဆိုင်ရာနိုင်ငံရေးစီမံအဖွဲ့တွေနဲ့နီးနာအဖွဲ့တွေနီးလန့်အဖွဲ့တွေစုဖွဲ့မှုအဖွဲ့တွေအဆက်မပြတ်တွေ့ဆုံတိုင်ပင်နှီးနှောအကြံဉာဏ်ပြုဝေဖန်ပြစ်တင်ပြောဆိုထိန်းကြားဒါတွေကိုအဆက်မပြတ်ထိတွေ့မှုတွေလုပ်နေရတဲ့အတွက်လွန်ခဲ့သောခုနမှအခုမှပြန်ရောက်တယ်လို့ပြောလို့ရတာပါဒါပေမဲ့ကျွန်တော်တို့တော်လိုင်းရင်းမှာတောင်းဝင်တည့်ရနေတဲ့နေ့စဉ်မပြတ်တင်ဆက်မှုကိုတော့ကျွန်တော်တစ်စက်မှအထီးပါမခံနိုင်တဲ့အတွက်တောင်းဝင်မပြတ်တင်ဆက်မှုလာရောက်ဆောင်ရခြင်းဖြစ်ပါဒီနေ့တော့ထပ်ပြီးတော့တရုတ်အကြောင်းလေးပဲစကားမဆက်ပြောကြခြင်းနေတယ်ဗျတရုတ်ရဲ့တဲချင်ကြိုက်ဖြစ်တဲ့ဈေးကွက်တစ်ခုလုံးကိုလော်ဝကြီးအုပ်ထားတဲ့မြေရှားတပ်ထုပန်ဝါကမ်ပိုက်ကြီးအစရှိတဲ့ဒေတာတွေမှာထွက်တဲ့မြေရှားတပ်ထုဂိမ်းနဲ့ PDF ပူပေါက်တွေကပူပေါက်တပ်တွေက
အခွန်ငွေများကောက်ခံပြီးတော့စနေနေ့ကြတာတူဖို့ခွင့်ပြုမယ်ဆိုတဲ့သတင်းစကားတစ်ခုထွက်ပေါ်လာပါတယ်။အဲ့တော့ကမ္ဘာမှာအဖို့တန်ဆုံးလက်ရှိ electronic ပစ္စည်းတွေ EV car တွေနဲ့တကွလက်စကူးပစ္စည်းတွေမှာအတုံးဝင်လုံးနဲ့မြေရှားတတ္ထုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံမှာအများအပြားထွက်ရှိပါတယ်။ဒီမြေရှားတတ္ထုတွေကိုတရုတ်နိုင်ငံကတိတ်တဆိတ်ဈေးနှိမ်ပြီးတော့ဝယ်ယူပြီးကဘာကိုပြန်လဲရောင်းချမှုတွေ EV ကားထုတ်လုပ်မှုတွေဖုန်းထုတ်လုပ်မှုတွေမှာပြန်လဲအသုံးချနေတာပေါ့အားလုံးသိရှိပြီးသားဖြစ်တဲ့အတွက်ကျွန်တော်အခြေတုံးကိုရှင်းပြမနေတော့ပါဘူးအဲ့တော့စကုံတင်ရင်ဥဆောင်နဲ့စကုံတင်ရင်ထိမ့်ချုပ်ရဒေတာဖြစ်တဲ့ကချင်းဒူးဒေတာတစ်ကိုကေဘူအောင်တက်တွေကနိုဝင်ဘာလအတွင်းမှာအကုန်လုံးသိမ့်ပိုက်လိုက်ပြီဆိုတော့အားလုံးသိပြီးသားဖြစ်ပါတယ်ငြိချတ်တူလောက်ကိုင်းနေတဲ့လောက်ွက်တွေကိုကဲနေ PDF တွေကအခွန်ကောက်ခံမယ်ဆိုတဲ့တင်ရှိနေပါတယ်လက်ရှိအချိန်ထိတော့ဘလောက်ကောက်ခံမယ်ဘလို့ကောက်ခံမလဲတော့မသိရသေးပေမဲ့ဒီကနေ့ထိတော့မြေရှားတတ္ထု site တစ် site ရဲ့ပိုင်ဆိုင်မှုတောင်ဘဏ္ဍာရှိတယ်စာချုပ်ဘလောက်ချုပ်ထားတာလဲဘလောက်နဲ့ဝယ်ထားတာလဲအလုံးမဥ်ကြီးဘလောက်ရှိလဲတတ္ထုထွက်လုံးဘလောက်ရှိတယ်ဒါတွေကိုတိတိတကျစရင်ကောက်ခံပြီးကပဈေးကွက်နဲ့အညီမြေရတ္ထုပေါက်ဈေးများကိုအင်တာနက်ဝက်ဘ်ဆိုက်ကတစ်ချက်အန်တာခောက်ရင်အကုန်သိနေရတဲ့အချိန်မှာကျွန်တော်တို့နိုင်ငံရဲ့ရှာပါတထုကိုလက်လို့ဆိုပဲမဖြစ်စီပဲ KIA နဲ့ PDF ပူပေါင်းတက်တွေကစနေတကျအကုန်ကောက်ခံမယ်လို့သိရှိရပါတယ်အဲ့တော့တရုတ်နယ်ဇက်ကိတ်တွေကတော့တယုတ်ကြီးကတော့အမတန်လို့မလျှော့တာပဲလား။ဘာလို့တော့မသိဘူး။နေဇက်ကိတ်ကြီးကိုပြန်လဲဖွင့်လိမ့်မယ်ဆိုရဲအကြောင်းလဲကြားနေရပါတယ်။နေဇက်ကိတ်တွေပြိမ့်မယ်ဆိုမင်းအောင်လိုင်ကဖက်စစ်တပ်မင်းအောင်လိုင်ကဘာလဲ။ချက်ကောလောက်ကနေစကားပြောခဲ့တာ။စစ်ကောင်စီရဲ့ညီနိုင်ရတာနေဇက်ကိတ်များကိုဖွင့်မယ်ဆိုမင်းအောင်လိုင်ရှက်တဲ့လဲပါတည်လို့ရတဲ့ကိစ္စဖြစ်တယ်လို့တယုတ်ဟာအကျိုးစီးပွားနဲ့ပတ်သက်လာရဲ့မင်းအောင်လိုက်လည်းမကြည့်ဘူးမင်းအောင်လိုက်အဖေလည်းမကြည့်ဘူးကျွန်တော်တို့ဆိုတဲ့တော်လိုက်ရင်းဆိုတဲ့ဒီတိုင်းပါပဲဘသူကိုမှကြည့်မှာမဟုတ်ပဲအကျိုးစီးပွားလေပတ်မှုနဲ့သာဆက်ဆက်ရေးကိုတိဆောက်ထက်တဲ့အဆင့်အလာတွေရှိခဲ့တာအလုံးတည်တာဖြစ်အဲ့တော့ရေရှားတတ်ထူလေဖြစ်နိုင်ရင် Elon Musk နဲ့ American ကိုရောင်းကျင်တာဗျဒါပေမဲ့အချောင်းတော့အခြားတော့အခက်အခဲအကြောင်းအမျိုးမျိုးကြောင့်တရုတ်နိုင်ငံကိုရောင်းမယ်ဆိုရင်လည်းတန်ရာတန်ချင်းနဲ့ငါတို့တော်လန်ရေးအတွက်အထောက်အကူဖြစ်စေတော့ငါတို့နိုင်ငံတော်တည်ဆောက်ရေးအတွက်အထောက်အကူဖြစ်စေတော့ရောင်းဝယ်မှုမျိုးထိုက်တန်သောငွေကြေးမျိုးနှုံးသားမျိုးနဲ့သာဖြစ်ရမယ်ဖြစ်ကိုဖြစ်လိမ့်မယ်လို့ယုံကြည်ပြီးတော့ KI နဲ့ PDF ပူးပေါင်းတက်တွေရဲ့ဆောင်ရွက်ချက်ပေါ်မှာကျွန်တော်တို့ကြိုဆိုကြရမှာဖြစ်ပါတယ်ဆိုတော့လက်ရှိမှာလုံးကွက်300နီးပါးရှိနေပါတယ်2020နောက်ဆုံးဂျိုရုကထုတ်ပြန်တဲ့ရှာဖွေကြည့်ရှုမှုအရလုံးကွက်300နီးပါးမှာတတ်တုပျော်ရင်စုတော့တဲ့ကန် 2,800 ကျော်ရှိပြီးအဲ့ဒီပမာဏစင်ကာပူနိုင်ငံတစ်ခုသာရှိတယ်လို့သိရပါတယ်စင်ကာပူနိုင်ငံကြီးတစ်ခုသာရှိတယ်နော်မြေရှားတတ်ထုထုတ်လို့လားမြေရှားတတ်ထုကတော့လက်ရှိရင်းနေလေဟလက်ရှိပစ္စည်းဖုန်းနည်းပညာလက်နက်များကွန်ပျူတာဓာတ်ပြားပစ္စည်း electronic ပစ္စည်းမျိုးကအသုံးပြုဒါတော့တည်ပြီးသားကိစ္စတွေမပြောတော့ဘူးဆိုတော့မြေရှားတတ်ထုဒူးဖော်ရလောက်ကပေါင်း300ချောမြေရှားတတ်ထုဖြော်ရည်ပြော်ရည်ပေါ့ဗျာစုဆောင်တဲ့ကံပေါင်း2900နဲ့အဲ့ဒီ area ပမာဏစင်ကာပူနိုင်ငံတစ်ခုစားတော့နေပါရှိတယ်ဆိုအောင်တီအောင်ပြောပြလိုက်ပါကချင်ပြည်နယ်ကချင်ဒေသတွေကိုပြောပြီးရတခါတရုတ်ကြီးနဲ့အတွဲဆက်ပြီးပြောပြီးရတခါဒီကနေ့မှာတော့မင်းတက်ဖလန်ရပြီလို့တော့ပြောလို့ရတဲ့အခြေအနေမျိုးရှိနေပါမင်းတက်မှာဖလန်မှာပြည်တက်နဲ့ထိုးစင်နေတဲ့ချင်းတိုင်းသားကဝေးတပ်ဖွဲ့ပြီးအလ်ပီရီပူပေါင်းတဲ့ချင်းတော်ကဝိုင်းတက်တဲ့ရဲ့တရက်ဆက်ထိုးစစ်ကြောင့်ဖလန်မင်းတက်
ဖက်စစ်တပ်ကလက်လွတ်လိုက်ရပြီလို့ပြောလို့ရတဲ့အခြေအနေမျိုးဖြစ်တယ်လို့မိမိမှာတကယ်တိုက်နေတဲ့တိုက်ပွဲဝင်ရဲဘော်ညီကိုရဲ့ဂုံယူစွာတရားဝင်ထုတ်ပြန်မှုကိုခေတ္တတိခါဆောင်ဆိုင်ပေးဖို့ပြောလိုပါတယ်လေနဲ့ဘလောက်ပြည့်ပြည့်လေကြောင့်အရက်သားတွေဘလောက်ပုံချဲချဲလက်ရှိအချိန်မှာမျိုးပေါင်းတရာနီးပါးကိုတိမ့်ပတ်နိုင်လာတော့မဲ့အခြေအနေမှာမင်းအောင်လိုက်ဘာရီမြောင်လက်နေတာလေလို့ဒီနေရာကတဲ့ဘေးချင်ပါလေအဲ့တော့မင်းတို့တော်လှန်ရေးကဘယ်ရောက်နေပြီလဲမင်းတို့တော်လှန်ရေးကဘာဖြစ်နေပြီလဲဆိုတော့ငါတို့တော်လှန်ရေးကနိုင်နေပြီမင်းအောင်လိုက်ကစစ်ရှုံးနေပြီလို့တိတိကျကျတဲ့တဲ့မမခန့်ခိုင်မှမှပြောချလို့ပါလေဟာမင်းကလေကြီးလားလေလေကြီးတာမို့လက်တွေကိုကြည့်ကြရအောင်လက်တွေကိုကြည့်ကြရအောင်တိုင်းပြည်တဝန်းလုံးမှာ KSS တမိုင်းတလျှောက်မှာအာနာသိန်းတာဦးနေဝင်1960နှစ်1987တန်းရွှေခင်ညော့စောမောင်အတွဲအဆက်မောင်အီအခု2020နှစ်မင်းအောင်လိုက်အာနာသိန်းမှု3ခုလုံးကတိုင်းပြည်ဟာချက်ချုံကြခဲ့ရတယ်ဦးနေဝင်လက်ထက်မှာကမ္ဘာအစင်းရဲဆုံးနိုင်ငံအဖြစ်LDC less diplomat country ကမ္ဘာဖွံ့ဖြိုးမှုအနောက်ကျဆုံးနိုင်ငံစေရတဲ့တကောင်းသားနိုင်ငံဆိုပြီးတော့ဖြစ်ခဲ့တယ်။အာနာသိန်းတိုင်းစစ်အာနာသိန်းတိုင်းတိုင်းပြည်တိုးတက်သွားတာတစ်ခါမှမရှိခဲ့ဘူး။တန်းရွှေလက်ထက်တန်ရန်ဇာတာတွေအကုန်ပျောက်ကုန်ရောင်းစားပြီးတိုင်းပြည်အကျင့်ပြတ်ချစားမှုနဲ့စစ်တပ်တက်လုံးပျက်စီးသွားခဲ့ပြီးတိုင်းပြည်ရဲ့ပို့ကုန်ဟာလူဆိုတဲ့ကျွံပို့တဲ့ဘဝစင်ကာပူကိုကျွံပို့တဲ့အခြေအနေတိရောက်ရှိသွားခဲ့ရတယ်။အင်ဖော်ရီအခြေခံလုံသားတွေဖြစ်မြန်မာပြည်သူနိုင်ငံသူနိုင်ငံသားလူငယ်တွေဟာတိုင်းတစ်ပါးမှာအခြေခံအထွေထွေလုံသားအင်ဖော်များဘဝနဲ့ရှင်သန်ခဲ့ရတယ်။တန်းရွှေခင်ညွန့်လက်ထက်ဒီတက်ကြီးမားတော်တွေအများရှိတယ်ဒီမပြောတော့မင်းအောင်လိုက်လက်ထက်ညီမတမိုင်းမှာတစ်ခါမှမရှိဘူးတဲ့ကုန်စည်လုံးကြီးမြင့်မှုရွှေစည်းဒေါ်လာစည်းစက်သုံးစီပြက်လက်မှုတိုင်းပြည်တဝန်းကရှိသမျှလူငယ်လူရွယ်လူလက်အသက်60ကျော်ပြီးမကြံပေါ်တာဆွဲပြီးငွေညစ်ဓမြတိုက်ဒုက္ခပေးနေမှုနိုင်ငံတော်ကမိရှုတက်ပြက်ရက်ဆက်မှုဘောင်းမြောက်များစွာတာအာနာရှင်တုံးခေအဲ့ဒီအာနာရှင်တုံးခေကိုပြန်ပြီးအန်တာလိုက်စစ်တုံးသက်ကြည့်ရရင်အရှင်ကအာနာရှင်နှစ်ယောက်လက်ထံမှာမြို့စင်မြို့တော်သိမ့်ပိုက်မခံခဲ့ရဘူးမင်းအောင်လိုက်စစ်ရှုံးနေပြီကွာလူမြတ်ကျော်ပြောနေတယ်ဘာကြောင့်လဲဒီကနေ့တိုင်းပြည်မှာမြို့ပေါင်းမြို့နယ်ပေါင်း330နဲ့ရက်ကွက်ကျေးရွာပေါင်း6000ခွဲကျော်ရှိတယ်အဲ့ဒီမှာမှမြို့နယ်ပေါင်း330မှာမြို့နယ်ပေါင်း200ကျော်ထိတွေ့တိုက်ပွဲဖြစ်နေပြီမျိုးတွေပေါင်း100နီးပါးမျိုးကြီးပေါင်းမျိုးပေါင်း100နီးပါးတိမ့်ပတ်ထိမ့်ချုံထားနိုင်တဲ့အခြေအနေညမတမိုင်းမှာတစ်ခါမှမရှိတစ်ခါမှမရှိဘူးရှင်းလားညမတော်လိုင်းရေးအဆက်ဆက်မှာဘာလို့ကရှိလဲရှိလူလူရေးတော်ဘုံကြီးနဲ့တော့ပေါဖွာလာတော့အိမ်ပြက်ဒီပြက်ចောင်းသားတက်ဖို့လက်ထက်မှာလည်းမရှိဘူးအရှိမမရှိဘူးစနေတကြခိုင်ခိုင်မာမာလေးစစ်ဌာနချုပ်တွေတိတိမ့်ပတ်တိုက်ခိုက်နေတဲ့အခြေအနေတစ်ခါမှမရှိဘူးဖက်စစ်တဲ့ဒီနေ့လောက်ရုပ်ပြက်ဆင်းပြက်ဖယိုဖယဲနဲ့အိုနာကျိုးကန်းဖြစ်တဲ့အချိန်ညမတမိုင်းမှာတခါမှမရှိဘူးဒါမှစစ်ရှုံးနေတာမဟုတ်ရင်မင်းတို့ကမန်ယူလို့ဝယ်ထားလို့မေးလိုက်ချင်းမေးတဲ့ဗျာမန္တလေးကိုချိန်ချောက်ထားနိုင်မိတီလာရှမ်းတဲလေတဲ့နေရာမျိုးကိုချောလိုက်တော့နဲ့ရမချားပဲပြစ်ချနိုင်နေတဲ့အချိန်မော်ဘီလေတဲ့တန်တန်းကြောင့်နဲ့မော်ဘီရာရှိရိတ်တာနဲ့မော်ဘီလေတဲ့ဌာနချုပ်တွေအိမ်မအေးရရလားတောင်ကူလေတဲ့နဲ့တောင်ကူတိုက်အလဲပိုင်းနဲ့စစ်ဌာနချုပ်နာမခါဆိုတဲ့အနောက်မြောက်တိုင်းလက်ဖိရောင်ဖတ်မှုရေးယမခါဆိုတဲ့အရှိမြောက်တိုင်းကြက်ဥကျော်ပလုံသိမ့်ပိုက်တာရှမ်းမြောက်တခွင်လုံးမှာရှမ်းတောင်နဲ့ရှမ်းရှိရလွင်ရှမ်းမြောက်တခွင်လုံးဒီပါမူဆယ်လောက်ပဲခြံတဲ့အခြေအနေဒါမှစင်ပြုံးမင်းတို့ဘယ်အချိန်မှကျုံးကျင်တာမင်းတို့လေဘင်းကြိုးခွေးစွန်းမှာစစ်ချုံးမယ်လို့ဆိုလိုချင်တာလားသို့မဟုတ်နေပြည်တော်မကြမချင်းငါတို့နိုင်တယ်လို့ပြောချင်သေးသလားမေးကြည့်ချင်တာပါ
ဆိုတော့နပခဆိုရယ်အနောက်ပိုင်းတိုင်းစစ်ဌာနတို့ကိုချင်းပြည်တယ်ကိုကြည့်မယ်ဆိုရင်ရောထန်တလန်မင်းတက်ဖလန်ဘယ်နေရာကြာဆိုတော့အနောက်ပိုင်းတိုင်းစစ်ဌာနတို့ကိစ္စလေးဆက်လိုက်ရရင်တောင်ကုန်ပြန်ပတ်ရရှိသွားပြီလို့ပြောလို့ရပါတယ်တောင်ကုန်ရပြီကွာလို့ပြောချင်တာဒါပေမဲ့မိမိမှာတိုက်ပွဲဝင်နေတဲ့တပ်တော်တွေရဲ့ဂုံတိတ်ခါတပ်တော်တွေရဲ့ဂုံယူစွာထုတ်ပြန်မှုကိုကျွန်တော်တို့တရားဝင်အတိမတ်ပြုစောင့်တိုင်းကြရမှာဖြစ်ပါတယ်။နပခါရောနပခါဒီညတော်ကြရင်ကြွားသွားနိုင်တယ်ကွာ။ညမင်းတို့မင်းပြောလိုက်တာ။နပခါတစ်ခုလုံးကိုအားလုံးပိတ်ဆို့လိုက်ပါပြီ။တိုက်ခိုက်ရတဲ့တက်မှမရှိတော့ဘူးဖြစ်ပါတယ်။စစ်ကူဖို့တဲ့အင်အား900အန်ကိုတက်ရအိုနာကြိုးကန်ဂျိုင်းောက်နဲ့ပဲရောက်နေဆိုတော့တခါတည်းတည်းပြောတာမဟုတ်ဘူးဆိုလာရင်ကြိုက်တဲ့ lobby စစ်တပ်ဘောမကောင်မှန်သမျှလူမဲတော်ကြီးတက်လာတယ်စစ်ကူ900ပို့တာတရာပြည့်အောင်ရောက်လာလို့ငါထပ်မေးချင်တယ်အဲ့လိုပြောရင်လမ်းမှာ100လောက်ပေးတယ်ဂျန်တဲ့ဘုံနေရိုးတော့တဲ့မှာရိုးမတဲ့မှာခွေးပြေးပြေးပြီးအငက်ငက်အပြက်ပြက်နဲ့တွေ့ရမယ်မตาလောင်းနေတခါတည်းစောင့်ကြည့်တာလင်းချိန်အတိုက်ခံရတယ်တက်ပြက်သွားပြီးလက်ရှိရိုးမတကြောလုံးထဲမှာအင်အား900လောက်ခွေးပြေးပြေးပြီးတော့အာကတ်တက်တော်အေးရဲ့ဒရဇက်ထက်ချက်လိုက်စင်းနဲ့လိုက်နာရှင်းလင်းနေမှုခံရရတယ်ဟိုတနေ့ကတော့ထမင်းသိုးတွေကြော်ကျွေးနေရဲ့ထမင်းသိုးစားတဲ့စစ်တပ်ထမင်းတို့သားတဲ့စစ်တပ်မင်းတို့ကောင်တွေတက်တက်ကြီးထွက်ပြောလာတော့ငါပြောတော့ညင်းညင်းတဲ့ကောင်ကြီးတက်လာခဲ့ဒီလိုအချိန်နေမှာမမင်းအောင်လိုက်စီချုံတာမဟုတ်ရင်ဘယ်အချိန်မှရှုံးတာလဲနေပြီးတော့မကြမချင်းငါတို့နိုင်တယ်ဆိုတာလားဆိုတော့လက်ရှိချိန်မှာတရုတ်နယ်ဇက်ကရှိတဲ့မြို့မှန်သမျှတိုင်းသာအီအောင်တပ်ဖွဲ့တွေတိမ့်ပိုက်လိုက်ပါယိုရီးယားနယ်ဇက်ကရှိတဲ့နေရာမှန်သမျှ KNU မတိမ့်ပိုက်သေးပါဘူးဆိုတော့ဆာတိုက်ပွဲတွေတရဇက်တော့ဖြစ်နေပါတယ်ထိတွေ့မှုတွေအနံ့ကွင်းပြူဟာတို့ဘာလို့မှတိုက်ပွဲတွေရှိနေပါတယ်စကိုင်းမပွဲတွေကြောပါလေနေစင်အညာတို့ညာသားတွေထိတွေ့တိုက်ပွဲတွေတရဇက်ဖြစ်နေတာကိုလည်းတွေ့ရပါတယ်စာလင်းကြီးတွေကြောရှင်းမဝင်တွေကြောပါလေနေစင်တိုက်ပွဲမရှိနေမယ်ဆန္ဒပြပွဲတပိတ်ချီတပွဲတွေတော့နေစင်ရက်ဆက်ရှိနေတယ်ဆိုတော့အလုံးသိပြီသားလူတိုက်ပွဲလက်လက်ကန်တိုက်ပွဲပေါင်းဆက်မှုနီးတာပြွာတွေနဲ့ပတ်သက်ပြီးကျွန်တော်ဒီအပိုင်းမှာပြင်းပြင်းထန်ထန်ထိတွေ့ဆောင်ရွက်မှုတွေတက်ဆက်လုပ်နေပါတယ်။နိုင်ငံရေးစနစ်နာတည်တည်ဖွင့်လှစ်နိုင်ဖို့လူလူနဲ့တသားနဲ့ပါဝင်အတူတိုက်ပွဲဝင်နိုင်ဖို့စီရောနိုင်ငံရေးရောပေါင်းဆက်နိုင်မဲ့ပြွာဆွတ်ဖတ်ခြင်းကင်းသောဩဇာလွှမ်းမိုးခြင်းကင်းသောအတူတကွပေါင်းဆက်တိုက်ပွဲဝင်နိုင်သောလူလူတိုက်ပွဲလက်နက်ကင်တိုက်ပွဲစစ်ရေးနိုင်ငံရေးအတွေ့အဆက်တွေကိုကျွန်တော်တို့ပြင်းပြင်းထန်ထန်စူးစမ်းလျက်ရှိပါတယ်လုံနိုင်တော့နေရောညရောအဆက်မပြတ်လုံနေပါတယ်ဆိုတဲ့အကြောင်းပြောရင်မင်းအောင်လိုက်စစ်ရှုံးနေပြီကွာလို့လူမြတ်ကျော်ကတိတိကျကျကြေညာလိုက်ပါတယ်ဒီညလောက်ပါအားလုံးကိုကျေးဇူးတင်ပါတယ်